ဖျွေတီဗီတင်လို့အစီအစဉ်ကိုဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေတာပါရှင်။ကမ္ဘာပေါ်မှာဈေးအကြီးဆုံးအမြန်ဆုံးအကောင်းဆုံးကားတွေကိုအမေရိကန်ပြည်ထောင်စု Los Angeles မြို့က Peterson Automotive ပြတိုက်မှာပြပွဲပြုလုပ်ပြီးပြနေပါဗျ Hypercars The Allure of the Extreme လို့နာမည်ပေးထားတဲ့ဒီပြပွဲမှာတော့လာရောက်ကြည့်ရှုသူတွေအနေနဲ့စွမ်းရည်အမြင့်ဆုံးနှီးပညာပိုင်းရှေ့အပြေးဆုံးကားတွေအားလုံးကိုတစုတစီတည်းတွေ့ကြမှာပါ။ AB သင်းကိုအခြေခံပြီးမှတ်အေးသနာကြောပြပြပါလိမ့်မယ်ရှင်။ဟုတ်ပါရဲ့ဒီမှာတွေ့ရတဲ့ကားတွေကရှာရှာပါပါရှာလို့တောင်မှမရတဲ့ကားမျိုးတွေပါ18စီရှိပါတယ်ကမ္ဘာပေါ်မှာရှိသမျှကားတွေထဲမှာအမြန်ဆုံးဈေးကြီးဆုံးနဲ့ဘယ်မှမှရှာဝယ်လို့မရနိုင်တဲ့ကားတွေကို Los Angeles မြို့ကဒီ Peterson Motor ကပြတိုင်းမှာပြထားတာဖြစ်ပါတယ် Hypercars The Allure of the Extreme ပြပွဲဟာငွေကြေးကိုလုံးဝထည့်မတွက်ဖက်နဲ့ဖန်တီးထားတဲ့ကမ္ဘာအကောင်ဆုံးကားတွေကိုမိမောင်းထိုးပြတဲ့ပြပွဲဖြစ်ပါတယ်ဒီပြပွဲမှာဒက်စီကား7ကားဒက်စီလျှက်စစ်2မျိုးတွဲ hybrid ကား4ကားလျှက်စစ်ကြီးပဲတက်တက်မောင်းတဲ့ကား3ကားပါပါတယ်ဇင်ကား 21C hybrid ကားကအစိပ်ပိုင်းတစ်ခုကဆိုရင်အရန်နီးပညာအဆင့်မြင့်နေတာ AI တုပညာရေးအကူအညီနဲ့ဖန်တီးထားတာဖြစ်ပါတယ်ဒီကားတွေအားလုံးကတော့ကမ္ဘာတစ်လွှာကားထုတ်လုပ်မှုတွေရဲ့တက်တန်းအနှစ်130ကားလောက်ဖွံ့ဖြိုးတိုးတက်လာမှုကိုထင်ဟပ်ပြနေပါတယ်ဒီကားတွေကသူတို့ရဲ့ပြိုင်ဆန်ရှာဆွမ်းဆောင်ရည်ရဲ့တကယ့်နည်းပညာအသက်အဆန်းတွေရဲ့အားလုံးကိုစိတ်လှုပ်ရှားစရာနဲ့ကားအလားကိုတွေ့ရစေတာပါဒီကားတွေကသူတို့ရဲ့ဈေးနှုန်းကြောင့်လည်းပို့ပြီးတော့ပျော်ပြင့်နေစရာဖြစ်ပြီးတော့ဒီကားတွေကအရန်ရှာပြီးတော့ဘယ်မှမှရှာလို့မရတဲ့ကားမျိုးတွေလည်းဖြစ်ပါတယ် Peterson Automotive ပြတိုက်ကသမိုင်းပညာရှင် Leslie Kendall ပြောသလိုဆိုရင်ဒီပွဲကကမ္ဘာပေါ်မှာအကောင်းတကအကောင်းဆုံးတွေတနည်းအားဖြင့်စုစည်းပြထားတဲ့ပွဲတော်ကြီးဖြစ်ပါတယ် Well, this exhibition called Hypercars is about superlatives. It's about the best of the best. It's about the fastest of the fastest, the most powerful. ဒီ Hypercars လို့ခေါ်တဲ့ကားပြကန်းကတကယ့်အလွန်ကြုံတွေကိုပြတာပါ။အကောင်းတကအကောင်းဆုံးတွေကြီးပါ။အမြန်တကအမြန်ဆုံးပြီးတော့ပါဝါအပြင်းဆုံးအလှဆုံးအရှားဆုံးကားတွေတွေ့ရပါမယ်။လူတွေစိတ်ထဲလူချင်းစရာအကောင်းဆုံးကိုယ်ဝယ်ဖို့မတက်နိုင်တဲ့ကားတွေတွေ့ရပါမယ်။ဒီမှာ hypercar လို့ပြောတာကတော့ကားရှိန်အမြန်ဆုံးပြီးတော့နည်းပညာရှေ့အပြေးဆုံးဘယ်မှမရှာမရသလိုတိတိကျကျငွေကုန်ကြေးကျအကြီးဆုံးနဲ့တိစောက်ထားတဲ့ကားတွေလည်းဖြစ်ပါတယ်။အဲ့ကားတွေတဲကတော်တော်များများကပထမဦးဆုံးနဲ့နောက်ဆုံးထုတ်လုပ်တဲ့ကားလည်းဖြစ်ပြီးတော့ဒီမှာလာကြည့်မှာပဲဒီလိုကားမျိုးတွေကိုမျက်စိတက်အပ်သေးချာမြင်ခွင့်ရမယ်အနေထားလို့ပြောပါတယ်။ A hypercar is a kind of vehicle that has a lot of descriptors. It's usually high horsepower. Hypercar တစ်စင်းစင်းမှာသူ့ရဲ့ထူးခြားတဲ့လက္ခဏာတွေရှိပါတယ်။အများအားဖြင့်မြင်းကောင်ကြီးအားများတယ်၊ကားကဝတ်တယ်၊စွမ်းဆောင်မှုအရန်ကောင်းတယ်၊ဈေးရန်ကိုကြီးပါတယ်။တေချာကိုစောက်ထားတဲ့ကားတွေပါအရန်လာပြီးတော့စွမ်းဆောင်မှုရှိကြတယ်ဗျ။ဒီပြပွဲမှာပြသထားတဲ့ hypercar တွေကကမ္ဘာတစ်လောမှာရှိတဲ့ကားကုမ္ပဏီတွေကပို့ပေးတာဖြစ်ပါတယ်။တချို့ကုမ္ပဏီတွေဆိုရင်အလုပ်သမားတစ်ယောက်နှစ်ယောက်ပဲရှိတဲ့ကုမ္ပဏီသေးသေးလေးတွေဖြစ်တယ်လို့တချို့ကုမ္ပဏီတွေကတော့ကမ္ဘာအကြီးဆုံးကားအမှတ်တံဆိပ်ကြီးတွေစီကဖြစ်ပါတယ်။ We have 12 cylinder cars, we have turbocharged cars, supercharged cars, electric. ရကြီးမဲ့သူတွေတွေ့ရမဲ့ကားတွေကတော့အုပ်စုခွဲပြောရင်တစုပဲပြောလို့ရမယ်။အမြန်တကအမြန်ဆုံးနဲ့အလှဆုံးကားတွေပါ။ Cylinder 12လုံးထိုး engine, turbo charger ထည့်ထားတဲ့ကားSupercharger ကလက်စစ်ကလက်စစ်ဒက်စီနှစ်မျိုးတွဲကအကုန်ရှိပါတယ်။နောက်ဆုံးပေါ်နည်းမျိုးစုံကိုတုံးထားတဲ့အတွက်ဒီကားတွေမောင်းသူတွေအတွက်စိတ်လှုပ်ရှားကြီးနက်စရာအကောင်းဆုံးအတွေ့အကြုံကိုပေးပါရယ်။ Michael Van Rankel ကတော့ hotcar.com website ရဲ့ဝါရင်ဝန်ထမ်းတူဖြစ်ပါတယ်။သူ့ရဲ့ website ကကားဝါသနာရှင်တွေအတွက်လှုပ်ထားတဲ့ website ဖြစ်ပြီးတော့အခုပြပွဲကတိတ်အရေးကြီးတဲ့ကြီးသင့်တဲ့ပြပွဲပါလို့သူကပြောပါတယ်။ From a historical perspective, this is an important exhibit because this sort of represents the pinnacle the mind shoe rang ga ji mae so yin di pya wae ga a ye ba de pya wae ba ga set engine ga ni a kaung song ga de si ye swan yin ne swan saung nai mu ri de ga a myin song ni ko pya tha da ba pi lo set ku ma ku nei tha yauk ni de ga ri ko le pya tha ba de yet sit dat si na myo rwe thong ga ri ba ba de ferrari la ferrari do the mclaren speed day do ba di ba ma ro yet sit tat tat thong ne ga ri ba yet sit ga ri ye swan saung mu ba law shi mle so da twei ya ba me di ga ri ga long wa a tit ဒီကားတွေကတခြားဒေါ်လာတန်ရာချီတန်တဲ့ကားတွေနဲ့တန်းတူလိုက်ပါတယ်။ဒါကြောင့်မလို့ဒီပြပွဲက special ဖြစ်ပါတယ်လို့လည်းသူပြောနေတာဖြစ်ပါတယ်။ This exhibit is special because this is a collection of cars that you cannot see anywhere else. They're entirely ဒီပြပွဲကတကယ်ထူးခြားတယ်ဆိုတာကဒီမှာတွေ့ရတဲ့ကားတွေကိုတခြားဘယ်မှမတွေ့ရမှာမဟုတ်လို့ပါ။တခြားလုံးဝရှာမရတဲ့ကားမျိုးတွေပါ။ဒီမှာတွေ့တဲ့ကားလမ်းပေါ်မှာတွေ့နိုင်တဲ့ဒီ Ferrari La Ferrari ကားကဒေါ်လာတသန်းတန်တယ်ဆိုတာတကယ်ကိုယူလောက်တယ်ဗျ။တခြားကားတွေကတော့လုံးဝကိုတွေ့မှာမဟုတ်ပါဘူး
တချို့တွေဆိုအဲ့ဒီကားမျိုးတစ်စီးပဲထုတ်တဲ့ဟာမျိုးတွေပါဒီကားတွေထဲမှာတစ်စီးကတော့ဒေါ်လာ 1.3 နဲ့2008ခုနှစ် Bugatti Veyron 16.4 ဖြစ်ပါတယ်8လီတာတာဘိုအင်ဂျင်ကားဖြစ်ပြီးတော့တနာရီ253မိုင်အထိရောက်နိုင်ပါတယ်တန်ဖိုးကဒေါ်လာ 1.3 ပါနောက်တစ်ကားကတော့ Kona Seca Gira RS Final Edition နောက်ဆုံးကားပါဒီကားကိုတော့လို့လဲခေါ်ပြီးတော့ထုတ်လုပ်ချိန်8နှစ်ကြာပါပြီကမ္ဘာမှာကားအမြန်နှုန်းစံချိန်9ကချိုးပြီးပါပြီသူကားကကိုယ်တည်းကိုစိတ်မုံဆေးရင်နဲ့တုတ်ထားတာဖြစ်ပါတယ်နောက်တစ်ကားကဒေါ်လာ 1.6 သန်းနဲ့ Devil 16 VS Prototype နမူနာကားဖြစ်ပြီးတော့ Jet တိုက်လေယာဉ်ပုံစံမျိုးဒီဇိုင်းထုတ်လုပ်ထားတာဖြစ်ပါတယ်ဒီကားမျိုးစုစုပေါင်း4စီးပဲထုတ်လုပ်ထားပါတယ်ဒေါ်လာ 2.3 သန်းနဲ့ Hennessy Venom F5 ကားကတော့ကားထုတ်လုပ်တုန်းကရည်ရွယ်တဲ့တနာရီမိုင်300အမြန်နှုန်းစံချိန်ချိုးထားပြီးတော့ Bugatti နဲ့ Koenigsegg တို့ရဲ့ Hyper ကားတွေနဲ့အမြန်နှုန်းပြိုင်ထားတဲ့ကားဖြစ်ပါတယ်။2019ခုနှစ်ထုတ် Ferrari La Ferrari Apata ကားကတော့ဒေါ်လာ 2.3 သန်းတန်ကြီးရှိပြီးတော့ဒါကဒီ Italian ကားကုမ္ပဏီ Ferrari ရဲ့ပထမဆုံး Hybrid ကားလည်းဖြစ်ပါတယ်။Ferrari ကထွက်သမျှကားထဲမှာဒီကားကအကောင်ဆုံးကားဖြစ်ပြီးတော့2013ခုနှစ်မှာသူတို့စီကစထုတ်တာဖြစ်ပါတယ်။ဒေါ်လာ 1.4 သန်းတန် Pagani Huayra MS Edition ကားကတော့လေးခွင်းအားစနစ်တက်ဆင်ထားပြီးတော့ကားမောင်းတဲ့အခြေအနေပေါ်မူတည်ပြီးတော့ကားဘေးကနေတောင်ပံတွေထုတ်လိုက်သွင်းလိုက်လုပ်နိုင်တာဖြစ်ပါတယ်။ဒီကားက2011ခုနှစ်မှာထွက်လာတာဖြစ်ပြီးတော့ကမ္ဘာမှာရောင်းချဖို့ပထမဆုံးခွင့်ပြုချက်ရတဲ့ Pagani ကားဖြစ်ပါတယ်။ဒီပွဲမှာပြထားတဲ့ကားတွေအပြင်မော်တော်ဆိုင်ကယ်နှစ်စီးကိုလည်းတွေ့ရမှာပါ။ The Lotus C 01နဲ့ Aston Martin AMB 001တို့ဖြစ်ပါတယ်။ Hypercars The Allure of the Extreme ပြပွဲကို California ပြည်နယ် Los Angeles မြို့မှာ Peterson Automotive ပြပွဲမှာ16လကြာပြသမှာဖြစ်ပြီးတော့ဒီပြပွဲကိုကျင်းပပြီးချိန်မှာတော့ကားအစီပေါင်း30ပြသမှာဖြစ်ပါတယ်။ဒီပြပွဲကိုနှစ်ပိုင်းခွဲကျင်းပနေတာဖြစ်ပြီးတော့ပထမတစ်ပိုင်းက2022ခုနှစ်ဒီနှစ်စက်တင်ဘာ22ရက်နေ့ထိပြထားမှာဖြစ်ပြီးတော့ပြပွဲဒုတိယပိုင်းကိုတော့စက်တင်ဘာ29နောက်နေ့မေလ14ရက်နေ့2023ခုနှစ်ထိပြသထားမှာဖြစ်ပါတယ်ရှင်